ဒီတနဟုံးတော့ဘလောပါဝဲနေတွေ့ဒါကြတထီခါတူကော့ပကြောပူစီမီတိုကပောက်တဖြူအဝဲနေတွေ့ကြတော့ရာဂိုင်တထီတူလေကီတပမေတည်နေပါဝဲကဲရကညောတော့ကလူတထုတ်တဲ့စီမီတိုစားဟလေပူဖလေလာလီလီစားလေပစ်ညာတော့ပတန်နေပကဲခါဝဲပါကညောစတင်လီကျန်နေခုံးမှာဘုရားတော်မိမိလေစီမီတိုပောက်တဖြူကျန်နေတူပဝဲဒီလေကီတို့လောပါအဝါဘခါလည်းကောက်ပြရဲ့သူတို့တို့ကဝနကတနခုနာသာသူတို့ကိုတခုပဲကောက်ပြရဘူးဒီဘနခုလင်ညာရဲ့အာရကိကလည်းသူနာကဲအာရကိသူတို့ကိုတကာကလည်းဟုတ်လားသူတို့လောမှာဟိုနဲ့ဝနကဲတူလာမရှိပါမောရဲနာကဲတူလာချေပါတပ္ပစတိပမာဘအနိရှိခိရှိနဲ့ဘတော်လက်အခိုင်မသူတို့ကိုတခုတည်းတူလာပါမောဟိုနဲ့ဒီလက်ခိုင်တစူးလာရဲဒီလေရကိတူလာပါအဲဘတော်နဲ့ကဲတော့ပမက်တူလောဘဖွားနေပဲကဲလက်ပြောကူလောက်မဓမြလက်ပဲကြအဲတပ်တတော်ဖို့မဲမြလောက်မကဲလက်ပဲကဲလက်ပြောတတော်ဖို့မဲဆက်လာကွာလက်ပြောမဲရပတ်လေပြောပတော့မဲရပတ်လေညနာဒီပတ်လေကေပတ်တူလောက်မအဝနဲ့ကပတ်လေနာလဲပပကလေချေနာခုလာပစမှုစီဘောချေအခုနဲ့ပတ်တူလောက်မလေကေမဆက်လာဒီမတို့ဟိုထက်တဖူခေါ်နီလက်ကန်ယူဘူးလာကန်လေးကိုတက်တဲ့ကတော့တော့လို့ပါတော့သဘောထားစုကတော့တော့တော့ပါတော့တူလို့စစ်ကောပါအဲဦးတော့တူမလို့အာတောက်ဆက်ထတော့ပုဂ္ဂိုလ်ဆက်ထဒီတော့တူမလို့ဖုန်းလမ်းမြဲကန်လေးဒီတော့လည်းတက်ထုတ်လည်းတူမလို့တူလမ်းမြဲလည်းကော်ပြီးတူမလို့လားတူလို့တသိပါမမျိုးခုံးလေမတူလို့ကတက်တက်လေကလေဘယ်တော့ကနော်မီဒီပါအဲတက်တော့တော့ထက်တော့စစ်ကောတော့တရူရတဥကောတာတာတခွတဲ့ရဝနေတရကတိုလီနော်ဒမီလီပါသူကတဲ့စဘခုနေပါတတော်တာနော်ဒမီလီပါတချစ်တယ်ဆပပူတင်းလို့ဘူးခေါ်လို့တူလို့တေးပါတဲ့လေပွဲတင်းမလို့နေဒီပွဲတင်းမလို့အတောဆထဝတ်တနေပုဂ္ဂစေလေတော်မာတို့လို့ဒီလိုပြမလားကွာစပတာမနေတလောဖတ်တော့